လေးလူသမားတွေနဲ့အင်ကူမိန်ကလေးတွေအပေါ်အလုံးရှင်တွေအင်ရှင်တွေရဲ့ညှဉ်းပန်းနှိပ်စက်မှုကနေကင်းဝေးစေဖို့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ရက်ွက်ကြေးရွာအလိုက်လေးလာဆောင်ကြည့်ရေးအဖွဲ့ကြီးကြပ်ရေးအဖွဲ့တွေဖွဲ့စည်းပြီးအလုံးရှင်တွေအင်ရှင်တွေလိုက်နာရမယ့်စည်းကမ်းတွေချမှတ်ဆောင်ရွက်ပေးဖို့အစီအစဉ်ရှိမှရှိတိုင်းဒေသကြီးလွှတ်တော်ကိုစလဲဥယျာဉ်ရှင်ကမေးခွန်းမေးမြန်းခဲ့တာဖြစ်ပါတယ်အဲ့ဒီမေးခွန်းကိုရခိုင်တိုင်းရင်းသားရေးရာဝန်ကြီးဦးစော်အေးမောင်ကဖြေကြားရမှာအလုံသမားပြည်ရေးရေးကျန်းမာရေးနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့တို့ပူးပေါင်းပြီးဆောင်ရွက်ဖို့လိုအပ်တယ်လို့ပြောကြားခဲ့ပါတယ်။ဒီမေးခွန်းနဲ့ပတ်သက်လို့ Focal ဝန်ကြီးဌာန၅ဌာနနဲ့ပတ်သက်နေပါတယ်။ကျွန်တော်ဒီအခုဒီအဖြေကိုဖြေခြင်းအပြင်သက်ဆိုင်ရာဝန်ကြီးဌာနများကိုလည်းဒီပြဿနာဓာမျိုးတွေနောင်နောင်မဖြစ်အောင် message ပေးတာဖြစ်ပါတယ်။နံပါတ်၁ပြည်တော်စုလူမှုဝန်ထမ်းကဲဇယ်ရင်းနဲ့ပြန်လည်နေနေရာချထားရင်ဝန်ကြီးဌာနဒါ main ပါတကယ် main သူ့မှာလည်းတာဝန်ရှိတယ်။နောက်နံပါတ်2ပြည်တော်စုအလုံသမားနဲ့အလုံကိုင်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနအဲ့ဒီဝန်ကြီးဌာနမှာတာဝန်ရှိပါတယ်။နံပါတ်3ပြည်ထရေးဝန်ကြီးဌာနတာဝန်ရှိပါတယ်။နံပါတ်4ကျန်းမာရေးဝန်ကြီးဌာနနံပါတ်5အနေနဲ့ကျွန်တော်ရန်ကုန်တိုင်းဒေသအစိုးရအဖွဲ့အဲ့ဒီဌာနကြီး၅ခုကဒီဟာကိုဆောင်ရွက်ရမှာဖြစ်ပါတယ်။ကလေးလူသမားတွေနဲ့အင်ကူမင်းကလေးတွေကိုအချိန်ကာလအလိုက်ပုံမှန်ကျန်းမာရေးစစ်ဆေးမှုတွေပြုလုပ်ပေးဖို့လဲမရန်ကုန်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးရန်ရှင်းကမေးမြန်းခဲ့ပါတယ်။အဲ့အတွက်ကလေးသူငယ်များနဲ့မင်းကလေးများကိုအိမ်ပေါ်ဖြစ်၎င်းအလုပ်သမားများဖြစ်၎င်းနေအိမ်များနဲ့လုပ်ငန်းခွင်များမှာခေါ်ယူခိုင်းစေမယ်ဆိုရင်သက်ဆိုင်ရာရက်ွက်ကြည်ရအုပ်စုအုပ်ချုပ်ရေးမှူးရုံးများမှကိုယ်စားလှယ်များအမျိုးသမီးရေးရာမိခင်နှင့်ကလေးစောင့်ဆောင်ရေးအစရှိတဲ့ NGO အဖွဲ့အစည်းများတို့ကိုကာယကံရှင်များရဲ့ကိုယ်ရေးအချက်လက်များလက်စာခံစားခွင့်များအစရှိသူတို့ကိုအသိပေးအကြောင်းကြားစေခြင်းအ ਨੇ စုံတစ်လတစ်ချိန်ခန့်အဆိုပါအဖွဲ့အစည်းများမှတာဝန်ရှိသူများကတွေ့ဆုံခြင်းကျန်းမာရေးစစ်ဆေးခြင်းများကိုပြုလုပ်ဆောင်ရွက်သွားရန်ပြဋ္ဌာန်းဆောင်ရွက်ပေးသွားမယ်ဆိုရင်အဲ့ဒီကလေးသင်ငယ်များနဲ့မိန်းကလေးများရဲ့ကျန်းမာရေးနဲ့ခံစားခွင့်များဟာအပြည့်အဝရရှိမှုရှိမရှိနဲ့ဘယ်လိုညှိနှိုင်းနှိမ့်ဆက်ခံရတယ်ဆိုတာကိုကြိုတင်သိရှိနိုင်မှာဖြစ်တယ်လို့မတရားဖိနှိပ်မှုမခံရအောင်လည်းပဲကြိုတင်ဟန်တားရရောက်ရှိမှာဖြစ်ပါတယ်အလုံရှင်တွေအင်ရှင်တွေအနေနဲ့ကလေးအလုံသမားတွေအပေါ်နှိမ့်ဆက်ညှဉ်းပန်းမှုတွေရှိနေရင်ပြည်ရေးဝန်ကြီးဌာနရဲ့အထွေထွေအုပ်ချုပ်ရေးမှူးဌာနကရက်ွက်ကြေးရွာအလိုက်ခန့်အပ်ထားတဲ့စည်အိမ်မှုယာယီမှုတွေကရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့စည်းကိုသတင်းပေးဖို့လိုအပ်ကြောင်းလည်းရခိုင်တိုင်းရင်းသားရေးရာဝန်ကြီးဦးစော်အေးမောင်ကပြောကြားခဲ့ပါတယ်။အဲ့ဒီတော့ကျွန်တော်တို့ဘာတွေတာဝန်ရှိသလဲ။ပြည်ရေးဝန်ကြီးဌာနနဲ့ညှိနှိုင်းပြီးတော့အထွေထွေအုပ်ချုပ်ရေးဦးစီးဌာနအောက်မှာရှိသောရက်ကြေးအုပ်ချုပ်ရေးမှူးများကိုလေလာဆောင်ကြည့်ပြီးတော့ဘယ်အိမ်မှာတော့ဘယ်ဆက်ယုံမှာတော့ဘယ်ဆိုင်မှာတော့အသက်ငယ်ချိုင်းလေပါတွေခိုင်းနေတယ် information ကျွန်တော်အစိုးရအဖွဲ့ပေးရမှာဖြစ်ပါတယ်ဘယ်ကလေးကိုတော့ဘယ်လိုနှိမ့်ဆက်နေတယ်ဆိုတဲ့ information ကျွန်တော်တို့ပေးရမှာဖြစ်ပါတယ်အဲ့ဒီ information ပေးဖို့အတွက်လည်းရက်ကြီးဥက္ကဋ္ဌများရက်ကြီးစေရင်ကောင်းများယာရင်ကောင်းများယာရင်မှုများကိုကျွန်တော်တို့ခန့်အပ်ထားခြင်းဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးတာဝန်လည်းပေးထားပြီးသားဖြစ်ပါတယ်မြန်မာနိုင်ငံမှာအင်ကူဥပဒေပြဋ္ဌာန်းထားတာမရှိသေးကြောင်း2016ခုနှစ်အလုံသမားဥပဒေမှာအင်ကူအတွက်လောက်ခလာစာအတွက်ပဲဖော်ပြထားပြီးတော့အင်ကူတွေအတွက်အလုံနာချိန်အလုံချိန်စရာတွေကိုဖော်ပြထားတာမရှိကြောင်းအင်ကူဥပဒေကိုပြဋ္ဌာန်းနိုင်ဖို့ပြည်ထောင်စုလွှတ်တော်မှအစိုးတင်သွင်းဖို့လိုအပ်တယ်လို့လည်းဦးစော်အေးမောင်ကတင်ပြခဲ့ပါတယ်ရှင်